ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့တွင်3ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်သည်ဆုတောင်း၍မရနိုင်တရားတော်ဒီပဲလို့ဓမ္မတွေမှတ်ထားတော့တက္ကာရီတွေမဖြုတ်သွေးကာလပတ်လုံးလေအကုသို့မဖြစ်ဘူးလို့မဆိုကြနဲ့တော့မှန်ပါဗျာမေရတ္တမှာပဲဖေလတ္တမှာပဲဘုရားရပြမမှာပဲသံဃာလည်းတင်ခွင့်မှာပဲဘာကြောင့်တုံးဆိုလို့ရှိရင်တက္ကရာရီရှိနေလို့ရှိရင်မပြုတ်နိုင်တဲ့အကုသို့မရှိလို့မှတ်ကြကြမှာမှန်ပါဘုရားဒါဖြင့်စကားသွားပြန်ပဲလို့မှတ်ကြပါတဲ့အလုံးစုံသောအကုသို့တွေဟူသည်ဟာတက္ကရာရီရှိလို့ဖြစ်တာကြီးပဲမှန်ပါဘုရားအလုံးစုံသောအကုသိုလ်တွေသိဉ္ဇဉ်လို့ရှိရင်လည်းတက္ကရာရိတိသိဉ္ဇဉ်အကုန်သိဉ္ဇဉ်မှန်ပါဗျာ။ဒါပြန်ဘယ်လိုရေးကြည့်တယ်ဆိုတာကဓမ္မတွေပေါ်ရောပေါ်ပါဗျာ။ပါပါလိမ့်တက္ကရာရိတိမှန်ပါဗျာ။အဲတက္ကရာရိတိဆိုတဲ့ဥစ္စာဒီဓမ္မတို့ပေါ်လာတဲ့ဓမ္မလေးကိုပေါ်လာတဲ့ရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်ပေါ်ခြင်းနဲ့ဓမ္မပေါ်ပေါ်လာလေးကိုငါထင်တာဟူသည်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိလို့မှတ်ပါပါပါလာတာလေးကတော့ဖြင့်သက်ကာယပါပဲတဲ့ဒါလေးငါထင်လိုက်တဲ့အတွက်ဒိဋ္ဌိဖြစ်တာမှန်ပါဗျာသက်ကာယနဲ့ငါထင်တာနဲ့ပေါင်းလိုက်တော့သက်ကာယဒိဋ္ဌိသွားဖြစ်ပေါ်လာတဲ့တရားကသက်ကာယဒါလေးမိမိကငါပဲသူပဲလို့ထင်လိုက်ရင်ဘာဆိုကြဒိဋ္ဌိပေါ်လာတာကသက်ကာယအေးဒါလေးကငါပဲသူပဲထင်လိုက်ဒိဋ္ဌိပါဗျာပေါင်းပါလားဒါဖြင့်သက်ကာယဟောသက်ကာယနဲ့ဒိဋ္ဌိနဲ့ပေါင်းလိုက်တော့တက္ကရာဒိဋ္ဌိသွားဖြစ်တယ်လို့ဒကာဓမ္မတွေမှတ်ထားတာပေါ့မှန်ပါဗျာအင်းတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိဆိုတော့မသိဘဲနဲ့မှဆိုရဘုသနာမျိုးလုံးနဲ့မမြင်စိတ်ကလေးပေါ်လာတယ်အဲ့ဒါလေးကတက္ကရာသာမှတ်လိုက်မှန်ပါဗျာငါမြင်တယ်လို့သာဆွဲကြည့်လိုက်ဒိဋ္ဌိပါလာပေါင်းလိုက်တော့ဘယ်နဲ့လာဖြစ်တက္ကရာဒိဋ္ဌိပါအဲတက္ကရာကိုငါလုလိုက်တဲ့တွေ့ငါထင်လိုက်တဲ့တွေ့ဥဝဒိဋ္ဌိဖြစ်သွားတယ်မှန်ပါဗျာဒါဖြင့်သက္ကာယနဲ့ငါထင်တာနဲ့ပေါင်းလိုက်ရင်သက္ကာယဒိဋ္ဌိဖြစ်ပါလေ။မှန်ပါဗျာ။ကြားတဲ့စိတ်ကလေးပေါ်လာတဲ့ဓမ္မတော့ငါကြားတယ်ဆိုလို့ရှိရင်ဖြင့်ကြားတဲ့စိတ်ကတော့သက္ကာယပဲ။အဲ့ဒါလေးငါထင်လိုက်တဲ့ဆိုဘယ်နဲ့ဆိုကြ?ဒိဋ္ဌိပဲ။ဒိဋ္ဌိပေါင်းလိုက်တော့ဘယ်နဲ့ပြ?သက္ကာယပဲ။သက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းလိုက်တာပဲ။သက္ကာယ။ပေါင်းလိုက်တော့သက္ကာယဒိဋ္ဌိဖြစ်တာပဲဆိုတာဓမ္မတွေမှတ်ထားဖို့ပဲနော်။ဟောမေးဒါဖြင့်ဓမ္မတို့ဒီတရားလေးကောင်းလိုက်တာဘ누구ကောင်းတာတော့ငါကိုယ်တိုင်ကောင်းတာဆိုလို့ရှိရင်ဝေဒနာလေးကသက္ကာယတရားဒါလေးငါကောင်းတယ်လို့ထင်လိုက်တဲ့ငါဝင်ပြီးကောင်းလိုက်တာနဲ့ဒကာရမတို့စဉ်းစားကြည့်ပါလားတဲ့သက္ကာယဒိဋ္ဌိဖြစ်တာမှန်ပါဗျာဖြစ်ဘူးလားဖြစ်ပါဗျာဒါဖြင့်သက္ကာယကတော့ဒီလိုလုံးကသက္ကာယလို့မှတ်လိုက်တာပေါ့ပရမတ္ထယုံနာဓမ္မတွေပါခေါ်ကြသက္ကာယအဲ့ဒီဥပဒေနေတဲ့သက္ကာယကဘာမှပြည့်မရှိပါဘူးသူအတုနေတဲ့သက္ကာယကဘာမှမရှိပါဘူး။ဘာမှမဖြစ်ပါဘူး။ဒကာရမတွေနှိမ့်ဆက်ပါဘူး။ငါတို့ဝင်ထင်လိုက်တဲ့အထင်မှားလေးအယူမှားလေးအဲ့ဒီအယူမှားဒိဋ္ဌိကြောင့်ပေါ်လာတဲ့စိတ်ပေါ်လာတာငါ၊ဝေဒနာပေါ်လာတာငါ၊အဲသင်ညာပေါ်လာတာငါ၊ရုပ်ပေါ်လာတာငါဒီလိုယူလိုက်တော့သက္ကာယပေါ်မှာငါဆိုတဲ့အမှားလေးပါသွားတဲ့တွေ့သက္ကာယဒိဋ္ဌိဖြစ်ရတယ်။မှန်ပါဗျာ။ရှင်းမင်းနော်ဒါပြန်ဘုရားခင်ကိုရမေကြီးကဘုန်းကြီးတို့လိုပဲခန္ဓာ၅ပါးရှိတာရှိပေမဲ့သူမှဒီဒိဋ္ဌိကသောတပတိမရပြီဘောရိပင်နဲ့ရွှေပလင်းမာရေဖြုတ်လိုက်တဲ့တွေ့သက္ကာယသာရှိပြီဒိဋ္ဌိမရှိပါဘူးတပတ်ကြသက္ကာယသာရှိဒိဋ္ဌိမရှိပါဘူးအေးဒါကြောင့်ปรมัตถะအပြင်ထင်ရှားရှိနေတာသက္ကာယလို့မှတ်ထားလိုက်တော့ဒီပုံငါသူတို့ကယောက်ျားမိန်းမမထင်လို့ရှိရင်ဒါသက္ကာယသာရှိတယ်ဒိဋ္ဌိမရှိပါဘူးလို့မှတ်လိုက်တာပေါ့မှန်ပါဘူးရှင်းနေပြီနော်ကောင်းပြီဒါဖြင့်ဒကာရမတို့သက္ကာယဒိဋ္ဌိကြောင့်မဖြစ်ဘူးတဲ့အကုသိုလ်တွေအကုန်ဖြစ်ရမှန်ပါဘူးသက္ကာယဒိဋ္ဌိပြုတ်လိုက်လို့ရှိရင်အပယ်ကျတဲ့တဲ့အကုသိုလ်တွေဟူသည်အကုန်ဖြစ်ကုန်ပါဒါပြန်ကဥက္ကမောင်းတို့စဉ်းစားကြည့်တာ။အော်အပေကြရတဲ့အကုသို့ဟူသည်တက္ကရာဒိဋ္ဌိကြောင့်ဖြစ်တာပါလား။မှန်ပါပါဗျာ။ဒ
တခြားသောအကုသိုလ်တွေလည်းရှိဘူးလားရှိတယ်အဲ့ဒါတက္ကရာတွေမှရှိတယ်ပုဂ္ဂိုလ်မှာဖြစ်လို့ရှိရင်ပဲကြရသေးရလားကြပါဘူးဒါပြန်တရားဓမ္မတွေတခြားသောအကုသိုလ်တွေနဲ့တက္ကရာတွေဒီဘယ်ဟာသာကြောက်စရာကောင်းဆုံးမေးမနဲ့ဆိုကြတက္ကရာတွေဒီကဝန်နိုင်တာကကုသိုလ်တွေလည်းသူဝန်နိုင်တာပဲအကုသိုလ်ပြုတဲ့နေရာမှာဝန်နိုင်တာဒါပြန်အကုသိုလ်တွေနဲ့သူဝန်တယ်ဆိုလို့ရှိရင်ဖြင့် ကူးကြောင်ပဲသူဝင်ပြီးတက္ကရာနေတော့ကြောင့်မဖြစ်ဖူးတဲ့မဖြစ်ထိုက်တဲ့အကုသိုလ်တွေလည်းအကုန်ဖြစ်ရတယ်။မှန်ပါဗျာ။တက္ကရာတွေကြောင့်မဖြစ်ထိုက်တဲ့အကုသိုလ်ကြီးရည်ကြီးတွေလည်းအကုန်ဖြစ်ရတယ်နော်။သူတို့ပြောလိုက်တဲ့အခါကျတော့ကိုအပယ်လေးပါးရောက်စေတတ်တဲ့အကုသိုလ်တွေဟူသေးသည်။ဥက္ကမောင်မရှိဘူးဆိုပါလား။မှန်ပါဗျာ။ဒါဖြင့်တရားဓမ္မတို့အကုသိုလ်ဟူသေးရည်တော်မြတ်ဟာ
ကမ္မတက္ကဋညာနဲ့လည်းဖြုတ်မဖြုတ်နိုင်ဘူးမှန်ပါဗျာကမ္မတက္ကဋညာနဲ့လည်းမဖြုတ်နိုင်ဘူးကံကံကြိုးယုံကြည်တဲ့သဘောလေးနဲ့လည်းဖြုတ်လို့မရသေးဘူးမှန်ပါဗျာကံကံကြိုးယုံကြည်ပြီးဒီကလာလူတံပိတ်ကံပြီးဒီကလာနေရနဲ့လည်းဖြုတ်လို့မရသေးဘူးဇန်တရားသမထတရားတွေကြိုးစားနေတဲ့ဖြန့်လည်းဖြုတ်လို့မရသေးဘူးဒါဖြင့် ရဟမတို့ဝိပဿနာသမာဓိမှာဖြုတ်နိုင်တယ်ဖြုတ်ဖို့ရလမ်းစားရှင်းဥစွာတွေ့တော်တယ်ဆိုတော့ခြေနပ်ပလာဖြစ်ပါပါဗျာဒါဖြင့်အပေလေးပါးကပိတ်တယ်လို့ဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကဟင်းလင်းပွင့်တာထောက်လို့ရှိရင်ဖြင့်တက္ကရာတိဖြုတ်ဖို့ဝိပဿနာလုပ်ပဲကိုးစားရအားထားရဒုတိကလို့ရှင်ဖြင့်ကိုးစားမှုအားထားမှုပြုရတော်မှာပဲလို့မှတ်ထိုက်စမ်း ဥပဒနာကြံပေါ့ဗျာအာဘကိုးစားမှုအားထားမှုပြုရတော်မယ်ဆိုတဲ့ဥစ္စာသူမဲ့ချပါဓမ္မပါဗျာခိုင်းတာဖြင့်သက္ကာရီပြုတ်တယ်မပြုတ်တယ်ခုခေတ်မှာဘယ်လိုလုပ်သိမလို့မေးတဲ့ခါကျတော့မှဓမ္မပေါ်လာတဲ့ခါမှပြီတာပဲဗျာနော်ပါပါဗျာကဲဓမ္မတို့ယနေ့တော့ဖြင့်ပရိသတ်မှုဘဘတန်းပြီးတော့ပြပါတော့မယ်တဲ့ဓမ္မတို့မှာ မြင်တဲ့စိတ်ကလေးပေါ်တယ်လို့ဆိုလို့ရှိရင်ဖြင့်တဲ့အလိုလိုပေါ်တယ်လို့တော့မရှိကြပါနဲ့နော်မှန်ပါဗျာကိုယ်ကမသေးသေးတဲ့စက္ကုပ္ပတာတွေရှိနေသေးတယ်လူသေးတဲ့စက္ကုပ္ပတာတွေမရှိဘူးအကြည်ယုတ်မရှိဘူးလူကြတော့အသားဆိုင်လာရှိတော့တယ်ဒီအကြည်ယုတ်ကလေးကန့်ညံ့ဖြစ်တဲ့အကြည်ယုတ်ကလေးမရှိတော့ဘူးအဲ့ဒီအကြည်ယုတ်ကလေးဆိုတာမှန်ကလေးပါအဲ့ဒီမှန်ကလေးနဲ့ဒကာဓမ္မတွေ
Baja. Ye bet there I am. Ye men are sickly, polar air set up. Funny, a cheap woman lala boy, no? Come here, Davin, a cheap woman, Davin Payaga. Suck whom sap a data. Holy, Melum, Melum, Madega, and she agreed she did it. Did you agree at the back? I sent back a delicate apoqua. Delicate, I got you up. He cleared the way, demand. Yes, they cleared, I got a mud, a lamb up. Melum, them, polar, no? I was my neighbor, my ye latin. That means a little fight about. Vaja. That is a matter. You mean a gray, ah? He melon a key, let a jump sheet, no? Who got? Mindia, is it who was you? That is melon gene and Mindia is in a deli for a boy. Musically, ye clearly. Musing a degree, ye clearly, ain't a degree, musically. Bola, ula. That is it. Say, say, boy, I got a matter. Tell you. นี่บาจีนเนี่ยตรงเค้าไม่บาจีนนี่ตรงแม่งกูได้เมียนแก่ตรางูงากูได้เมียนแก่เลยตรางาลีงาลีก็เมียนน่ะกูงาโลอยู่ไปเลยมานะมาเมียนสิกลีก็เมียนน่ะกูงาก็เมียนเลยอยู่ไปเลยมานะมาดาเพียงเมียนสิกลีดีกาเลยสิงาเวลุมีอยู่จักไปกูมีอยู่ดาเพียงแก่เรามารู้ดาลีก็ตะกายาดาลีอะเทิงน่ะงากูงาเวลุเทิงไล่ได้แต่ทิฐิบ่ผิดตะบ่ะจ๊ะ မြင်စိတ်ကလေးမြင်စိတ်ပဲနော်မှန်ပါဗျာဒါလေးငါထင်လိုက်တော့သိပါဗျာဒိဋ္ဌိဖြစ်သွားတယ်ဆိုတော့ခမရှိရိုးဝိညာဏအတ္တတော်သမုပ္ပါဒတိဝိညာဏမြင်တတ်တဲ့စက္ကုဝိညာဏအတ္တတော်ငါဟုရဲ့သမုပ္ပါဒတိရှိ၏ဆိုတော့တခါတက်ကြရီပြောဖြစ်တယ်မှန်ပါဗျာဒါပြင်မြင်တာဒီကရမတို့ယနေ့ရှင်းရှင်းလင်းလင်းပဲပြောပါတယ်
Nala, Minjigli Bora Vella. I mean, Minjigli, Winyanakanapoya. Salu Bureau, Winyanakana, Ukamo. Eddie Winyanakanaga, Winyamo Bida, Mulaga. Nara, deal of Jiba. Jiba. I don't get a maru, Daddy. Nana Gugale, Mababa. Padilla. Nago, Maji, Mialumiji, Mane, Huga, Minzia Wutune, Delu, Bolare, Minzikli. Million in a million and a tilalu, meet up with Bolu. Bolare, the Alego. Thronaku, Tyson, Bolare, the Alego. Nama Susin. Roger. Nama Susin, the Aramari, the Reaper. Now show him, come on, Ramasulu. Come here, and yes, Aramar, Nama Suare, Chong the Tibla. Come here, and musically Bolarabe. Immediately, I bought a solution. Yeah, who's he bought a little letter? I'm married. Hope that name of Yaga down for her, no? No. Then there's something. Then do it at the body of the parabe. Comes out of it now. Parabe, mother than you. Parabe, so that I got a mother. Now I can live up a sujabat. The body of Nandia and a good boy. Live up the baller, so that they need oh, daddy. Near, I come to. How la? Asasi di nabi orang dimensikli di kalau selesai sampai tujuh program hobi tu ni abang phone ni gua polar eh lu surai lu mat halai cuma dah nanda ma bora surai bila mana surjam nanda ma bora lu surai nanda ma kena lewa bocai mana bapa bapa nanda ma kena lewa bora lu kerja mari ati cara oh dah nanda ya bora be eli nanda ya kerja maru Nalalu Malaysia, ngalam hubo. Nau salalu Malaysia. Nau salalu solum ya, ngalalu solum ya. Nangan ngapsi lamem hubo. Nau salalu suam hal eh, kami harus di reteng. Terus nak utai senyap bolar eh, nama kanali bapa. Eh lor hal eh diro, hal eh aku bolar eh dia hal eh suen dua bapa. Bolar eh dia hal eh mah tu mah eh. Ujian nasihat, pide sura itu boleh tu mah, nak buka mereka tu datang ada lama bersih mah bay. Dari sura kaji lagi sih, dari boleh ada dari ya, pide dua hari lu, kerana mari ufungi ka, ubat mana nak kasih bejam balu, nak niang ni, lagi beja zaman kerana mari ulu, beri pelai, na, eh dari, dari ya. Polar is him, but you're big, Larry Adamant. Yes, what? Another bit of it. Me and me get of it. You mean the Glam, me and be Venera? Yes. When the young beer by Lim Rose at all. Oh, now I'm Hulu, get of it, now some Hulu. Yes. Vaja. Hey, Gedo. Borunga and I'm Hulu. Vaja. Borunga, Nandama Ali, Sakuin, Sigli Borabe. Never can I live up Borabe. Borunga, never can I live up Borabe. You don't live alone to be in a bit of it. Bora le, lewa bor, jadi le, eh lo, oh dia usah, nanda maaf sih, nanda maaf jadi lo, kerana mari, nak kan ibi, cuba lah boleh, cuba lah dia kajar aku, hari kan korang macam ni, sekuinya na, dah sekuinya, macam ni boleh, nisa do, oh dia doa, sana do, pada do, nisa lo mian, nisa lo sih lepas gua, macam ni sih, beri di. Macam ni baby kuat, tuan bapa ni. Eh macam ni sudah kahwin, sudah bapa. Hello, dah hari tu, kahram aku kah. Kalau ni boleh boleh, biade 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 lu. Yang ni nak jiji beli sian sian. Tapi juga siapa ni aji kain, siapa aji kain balik mula ulu, mula mula ulu. Lupa. Oh, kahram aku mati lu, kami ada tanah sih deh. Tapi hari ni sih, ngaji musim cuk ni dah. Tepatnya, bahagian. Naya musik, show ni dah buat kamera juga. Nampak macam apa? Tepat macam apa? Surang. Naya musik buang song ni, mana tetu? Buang macam apa? No. Alam yang alam ni. Macam ni, song ni lagi sih. Kau nengah biar dia tipu, tayar buat. Naya musik, jibuang, saya biar dia ungam biar dia ung surai dia bampau lah. Tapi, naya musik ni dekat alam ni, buali, suwali. Boleh saja. Boleh, boleh, boleh. Siapa yang kata ni rasa? Kau ini dekat rumah dekat siapa mah? Siapa mah? Di guru kisah ni dekat si dia. Jilo
ဆင်းရဲလဲပြီးတကလားမနေပါနဲ့တဲ့ခင်ဗျားတို့ဆင်းရဲလဲတော့ငြင်းပြီးအကောင်းပါဘုရားတပည့်ကြပါလားဆင်းရဲလဲတော့ငြင်းပြီးအကောင်းဒါပြန်ပြောလိုက်တဲ့ဗဇက်ကဆင်းရဲလေးနဲ့ငြင်းပြီးအကောင်းနဲ့ဆာလို့ရှိရင်မထေမိပါဘူးမထေမိပါဘူးသေမိပါမထေမိပါဘူးအမှန်တမ်းမဆိုးရဘူးလားဆိုးပါဘူးအဲ့ဒါကြောင့်မြင်စိတ်ကလေးပေါ်လာလို့ရှိရင်လည်းမြင်စိတ်ကလေးကဖြစ်ပြီးပြတယ်လို့နောက်ကမကင်ငါ
င်းချင်းသာလို့ဒကာရမတွေကမှတ်ပါငရေမိသားလေးနေလိုက်တယ်ငရေမျိုးစိတ်လေးသိမ့်လိုက်တယ်ရှင်းမလားရှင်းပါဒါပါသိမ့်လာရင်တော့ဘာပဲရာတော့ဆိုတော့တက္ကာရီတွေဖြုတ်တာလေဒါပါကြတက္ကာရီတွေဖြုတ်တော့မှသူနဲ့ရှင်းမရှင်းမဒိဋ္ဌိတွေလည်းဥက္ကမောအကုန်မပြုတ်ဘူးလားပြုတ်ပါဗျာအဲ့တော့ဒကာရမတို့ဖြစ်တာရောပြက်တာရောအင်းဖြစ်ပြီးပြက်တယ်လို့ဒကာရမတွေကနောက်ကနေသိပြလိုက်တဲ့အခါကျတော့ဟိုးပုဂ္ဂိုလ်သတ္တဝါဖြစ်တာပြက်တာလားဟုတ်လားဓမ္မပေါ်လာတဲ့ဓမ္မလေးဖြစ်တာပြက်တာလားပေါ်လာတဲ့ဓမ္မလေးဖြစ်တာပြက်တာဗျာဒါဖြင့်ကိုယ်တဏ္ဏမှာဖြစ်တာပြက်တာဟူသည်ရဲ့မှာဖြင့်ကိုယ်တဏ္ဏမှာဖြစ်တာပြက်တာဟူသည်ရဲ့မှာဖြင့်ဓမ္မတွေဖြစ်ရင်ဓမ္မတွေပြက်တာပဲဟုတ်ပါဘူးဗျာဘယ်ဓမ္မကြည့်လိုက်ကြည့်လိုက်ဓမ္မဖြစ်ပြီးတကားလားဓမ္မဖြစ်ပါဘူးဗျာပေါ်လာတဲ့ဓမ္မပေါ်လာတဲ့ဓမ္မပဲပြက်တာလဲဓမ္မဩဓမ္မဖြစ်ရဓမ္မပြက်တာမှတပါးဒကာဓမ္မတွေပါရှိသေးတယ်ဘာလို့လဲအဲ့ဒီလိုဆိုလို့ရှိရင်ဖြင်းတဲ့မနေ့ကအထက်ပြန်သွင်းလိုက်ပါတဲ့ဒီနေ့တော့ပြိဿသမုပ္ပါဒ်နဲ့သေချာချာပြရနေတဲ့အတွက်တိဏ္ဍဝိသိကိစ္စောပုဂ္ဂိုလ်တ attva ပုဂ္ဂိုလ်မရှိပုဂ္ဂိုလ်လည်းမရှိဘူးတ attva လည်းမရှိဘူးဟူယုံမှားခြင်းကိုလွန်မြောက်သွားပြီပုဂ္ဂိုလ်လည်းမဟုတ်ဘူးတဲ့ဒီဓမ္မလေးကတ attva ရောမဟုတ်ပါဘူးဗျာပုဂ္ဂိုလ်တ attva မဟုတ်တဲ့ဓမ္မလေးပဲဖြစ်ဖြစ်တဲ့အိဋ္ဌဓမ္မလေးပဲမဆိုရိုက်ဘူးလေဆိုရပါဘူးအဲ့ဒီလိုကြာကြာနာနာတရားဓမ္မတွေညာနဲ့ဆိုးနိုင်လို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ဝိသေစာရောပြုတ်ပါဘူးမှန်ပါဗျာဒီကမှာဘယ်လိုလုပ်ဒိဋ္ဌိနဲ့ဝိသေစာရောပြုတ်ပါဘူးဗျာကြည့်လေဒါလေးဖြစ်တယ်ပြက်တယ်လို့ဆိုတာလေညာနဲ့ကြည့်လိုက်တဲ့အခါကျတော့ဖြစ်မှုပြက်မှုလေးကညာနဲ့မှသာရှင်းရပါစေဒကာဓမ္မတို့တန်တရားများရှိသေးလားပုဂ္ဂိုလ်လားတ attva လားလို့ရှိပါဘူးဗျာအဲ့ဒါတိဏ္ဍဝိသိကိစ္စောတဲ့ပုဂ္ဂိုလ်လည်းမဟုတ်တ attva လည်းမဟုတ်ဘူးတန်တရားမှကင်းမြောက်သွားသည်ဝါတန်တရားကိုလွန်မြောက်သွားသည်တန်တရားမရှိအောင်ဖြစ်သွားသည်ဟောတိဖြစ်မှန်ပါဘူးဒီကမှောင်ဒါပဲမှန်ပါဗျာဒါဓမ္မလေးပေါ်တဲ့အခါမှာဖြစ်ပြီးပြောသွားတဲ့ဓမ္မလေးပဲပဲဒီထင်ပုဂ္ဂိုလ်တ attva ရဲ့လို့ဆိုကြရမှာပါရဲ့လားမပါပါဘူးဗျာငကိုတုံးကကိုကဖြစ်တုံးကတည်းကပုဂ္ဂိုလ်ဖြစ်တာလည်းမဟုတ်ဘူးမိမယောက်ျားတ attva ဖြစ်တာဟုတ်သေးရဲ့လားဟုတ်ပါဘူးအဲ့ဒါမဟုတ်တာသိလိုက်တဲ့ဖြင့်ဝိသိကိစ္စကင်းသွားပြီပုဂ္ဂိုလ်လည်းမဟုတ်ဘူးတ attva လည်းမဟုတ်ဓမ္မဖြစ်ဓမ္မဖြစ်တာပဲလို့ဥပအောင်တော့ဆုံးဖြတ်ချက်ချနိုင်မလားချနိုင်ပါဘူးအဲ့ဒါဒိဋ္ဌဝိသိကိစ္စောတယ်တပည့်ကြားလားတိဏ္ဍဝိသိကိစ္စောရဇွန်မြောက်ပြီးသောဝိသိကိစ္စရှိတယ်သူတဏ္ဏဝိသိကိစ္စဆိုလို့ရှိရင်လုံးဝမရှိတော့ပါဘူးတဲ့ဒီကောင်ကျင်납ပင်တာကျင်납ပါဒီလိုမြင်တဲ့အမြင်လာလို့ရှိရင်ဒကာဓမ္မတွေကဩတို့ဟာဒီလိုသာမြင်ဖို့အရေးကြီးပါလားအပယ်လေးဘက်ကလွတ်ရပါလိမ့်လို့ရှုတောင်းကိုမလိုပါလားလို့မှတ်ရမလိုပါဘူးခင်ဗျာဒါဒီနှလုံးကိုသိချာမှမယ်ခင်ဗျားတို့ကအပယ်လေးဘက်ရောက်ချောင်းကိုတော့လုံနေတယ်အပယ်တော့လွတ်ပြစီရှုတောင်းတယ်မလို့ဖြစ်စိတ်ချ။မှန်ပါဗျာ။တပည့်ကြ။မှန်ပါဗျာ။ဘုရားကဓမ္မလေးပေါ်များလုံးနဲ့ဉာဏ်စိတ်ကလေးပေါ်လာတယ်။အော်ဒါလေးကသိတိပြက်သွားတာပဲလို့ဓမ္မတရားဓမ္မတွေကဥပဒနာဉာဏ်လေးနဲ့ရှုလိုက်တာပေါ့ဗျာ။ရှုလိုက်သေးတဲ့ပြင်နေတဲ့အော်ဒီဥစ္စာလေးကဓမ္မဖြစ်ပြီဓမ္မပြက်တာပဲ။ဥက္ကမောင်ဆိုနိုင်မလား။ဆိုနိုင်ပါဗျာ။ဓမ္မဖြစ်ပြီဓမ္မပြက်တာပဲလို့သာခင်ဗျားတို့ဉာဏ်ကလေးကသုံးပြချက်ချလိုက်စမ်းပါ။တပည့်ကြ။သုံးပြချက်ချသေးတဲ့ပြင်နေတဲ့ဒါအပယ်လေးဘက်မှလွတ်ပါလေအေးလို့ဆူတောင်းတာကမလွတ်ဘူးသူကလုံးလုံးလော့လွတ်ပါရဲ့သူကလုံးလုံးလော့သွားသေးလို့မှတ်ရမယ်သဘောပါကြပါပါဗျာဘာဖြစ်လို့လုံးလုံးလော့သရုံးလို့ဥက္ကမောင်တို့တကယ်တစ်တို့ကိုမျက်ရှိတို့မေးဖို့မလွတ်ဘူးလားလွတ်ပါဗျာဘာလို့လော့တာဒီပေါ်မှာရှိတဲ့ဒီပေါ်မှာဒိဋ္ဌိဝိသေစာရှိသေးရဲ့လားမရှိပါဘူးဗျာဒါခင်ဗျားတို့ခန္ဓာမဟုတ်လားမှန်ပါဗျာခင်ဗျားတို့ခန္ဓာပေါ်မှာခင်ဗျားတို့ငါပဲဟုတ်လားငါဟုတ်မဟုတ်ကဲ့လားလာသေးရဲ့လားမလာပါဘူးမလာတော့ငါလည်းမရှိဘူးငါဟုတ်မဟုတ်ကဲ့လားဆိုတဲ့တန်တရားကောမရှိပါဘူးမရှိတော့ဒိဋ္ဌိဝိသေစာပြုတ်မနေဘူးလားပြုတ်ပါဘူးအဲ့ဒါဖြင့်ငကုတော့ကဒီခန္ဓာပေါ်မှာဒီဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလေးကိုငါလားငါမဟုတ်ကဲ့လားဒီနှစ်ခုလာနေတယ်မှန်ပါဗျာတပည့်ကြားတပည့်ငါလားဆိုတော့ငါဆွဲလိုက်တော့ဒိဋ္ဌိငါမဟုတ်ကဲ့လားဆိုတော့ဝိသေစာ
Look at my. Marana. Nala Solida. No, Mauga Larissa. Hello. Nala Molu. The Mabe. Hola. No, Mauga Larissa. Do the jam. Who the Mabi, the Mabi Dabi. Solo. What jam did? Yama. Eddie over this, I jam there. Yama. Dabian. Nala Shiva. Who do you say? No, Mauga Larissa. Two do the other. Maluba. Lurea. Eddie. Nalam ho jamti. Nau ma ho ke la se re tan de ya le ma shi da. Te ya re de de du wi si sa twa lai pyu. Pyu pi da phyan ni la da. Nyan na chi lai tin na de phyan ni de phyet phyet nyan lai tin na de phyan ni the. Di ni khu a pyu mwa bu la. Kaung ni da phyan. Di ni khu a di nyan ma la yin ma pyu khu no. Di nyan ma la lo shin tu nau ka myin na le ya nga myin na bae so re ho ni daiti lai. Upadana ma lai yin daiti lai. ตบะจ้ะงามเนนาเวสระเดชิมันไล่ไล่ตะคัดดิจ้ะเลยไอ้ขาจ้ะเมียนเนาะเมียนนาเวเมียนนาเลยอ่ะงาหูหมอกแกล่ะเลยวิสิกิสากะไล่ฉันไล่ตบะจ้ะตะคัดดิเดชิไล่ตะคัดดิจ้ะวิสิกิสาไล่ด่าเนี่ยงากูก็เลยงาเมียนนามาหูหมอกแกล่ะลาฉันลาดิเหรอตะคัดดิจ้ะบ่าไล่วิสิกิสาไล่ตะคัดดิจ้ะงากูเมียนเลยสรุปวิสิกิสา นั่นเนี่ยนะหมอหมอเกลาสรุปเอริเดชิเนี่ยวิริกิสากะธรรมะรู้ทุกขะนัญญามลาแล้วရှင်ตรุณคุตคุไล่ปริศาสมุปบาครับตบะจักล่ะจักมีนาหางาเวสรุปเดชิไล่มีนางาหมอเกลาสรุปวิริกิสาไล่ดอกเดชิไล่วิริกิสาไล่ดอกบ่ไล่ตาบ่ว่าสรุปอเวสสาตังขาระวิญญาณตั้วเปลี่ยนปริศาสมุปบาเสร็จบ่ตาวล่ะ เออเดชิสรแล้วบ่ล่ะเดชิสรแล้วบ่ได้ตัวเองเนาะครับผมเออตนาอุปาทานกันไล่ครับโอเคอุปาทานญาณไล่เลยရှင်ဖြင့်อวิชชาติงคาระสรแล้วตนาอุปาทานกันสรแล้วไม่ได้เลยอ๋อดาဖြင့်ธรรมะนี่ถ้าเพิ่นน่ะเจ้าเดชิวิชิกิสากะธรรมะรู้วิชิกิสารีอุตมะว่าจังเลยอุบาอเปเจ เดชิดีอุตตะตนาจังเลยไม่ได้อ๋อดาဖြင့်บาโลนี่บาไล่มาเลยเลยสรุปซုံးဖြတ်ချက်ฉะได้ญาณရှေ့ကမနေလို့မှန်ပါဗျာတပည့်ကြမှန်ပါဆုံးဖြတ်ချက်ฉะได้ญาณရှေ့ကရှေ့ကဒါဖြင့်ឧបัตตนาญาณမလာလို့ပဲမှန်ပါဘူးဒီနေ့ပိုရှင်းအောင်ပြောပါတယ်မှန်ပါဘူးပိုရှင်းကြပါရှင်းပါကဲឧបัตตนาญาณမလာလို့ရှင်ဖြင့်တနာឧបัตတံကံတော်ကောင်းမှန်ပါဘူးအဝိဇ္ဇာသင်္ခါရတော်ကောင်းမှန်ပါဘူးဘာဖြစ်လားလာရ
Tamina, honey, only minute, they use a piston guy. They are showing him so much to others so that they are big on the beyond. Come on, Jenna, not in other. Who doesn't I am not a grand woman to win it? Funny, we get shot all along. Lama Hola. Ladies are lower than the area than you can go. Lower than the area when they be. Get up there. Garamaru, who doesn't I am more in Russian, means they clear for night, who doesn't I? Shibiago, Machulu, Shim, eh? Garamaru, Richard Muba, a star guy and a salad guy. A letter and a false sight. The Baja. Oh, that's here. Who doesn't have the Madichi, Mad, above here? Get by you, Madu, no one would do it all. Garamaru, where is the medicine? Get two malarishi, come out of it, some petty job. I don't mean they click, oh, mean they clean up. But it's at Muba. This is the Bala Ronu, Mereka, Jaro, where did my kind of father? This year, didn't you make an answer? We're not Babila, we're not busy at Dana. Malabla, Tanavisia, who are an abyssia? Okay, Dagat, Tanarisila, look here at Chitwe. Shimra, who is this alarm? I said, Dimian Aliha, why I look to move and hang up. Eh, Ruan, you are him, Mina Pelu Valim, Pion Jura Babusura, who is this alarm? Imin hari itu bayar lama di sana, cuma lama di sana. Bisa kita suruh mohon, mohon suruh wisa, wisa bisa, dengar apa bisa, wisa nalar suruh. Dekat ada kerja macam, tanah yang ada tuh sembuh, macam mana? Eh lo, tanah yang asa wisa datang agak suruh, boleh. Dua jam, tanah yang asa wisa, eh, dari kat bungkuk. Tuh ni yang punya tanah yang asa dari kat lebar apa? Ye me bila, oh dah kan? Kadang-kadang dia ha, terjadi dia ye bila, lalu kau mian tuan mah, siapa lah? Dia kadang-kadang
Samasi, Yemisi, Chemisida, Kishamshu. No. The Vaja. Samasi, Yemisi, Chemisi, Vasa, Mazai, Missi. A bear on the job. Mazai, Missi, a bear. Jump. A good day, Aramada, Samasi, Missi, Chemisi, Mazai, Jump, did a bear jump on the job. Hobula. I don't know. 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 I don't ตบจ๋าล่ะครับๆเยจีดาวยีจีดาวมะจีดาวก็รอจีได้แล้วตีถ่ายครับเยจีดาวก็รอมะจีดาวก็รอจีได้แล้วไม่ตีหูมะจีดาวก็รอจีได้ออปชั่นมาเปียได้เค้าเนี่ยเราอายิกะปาลาลูกပြောอ่ะเหรอมั้ยเยจีดาวก็เดลิเวอรี่ซะဖြုတ်ဖို့ครับครับเค้าเนี่ยเยจีน่ะก็ไอ้เนี่ยน่ะชื่อเรื่องเนี่ยเอาละซาตอกเปียไปส่งๆเนี่ยหนีพุ่งโหยีจีนี่ดิ ခင်ဗျားတို့ရေးကြည့်နေတာကတူတူပြောကြတယ်ဒိဋ္ဌိဖြစ်ဖို့ရေးကြည့်နေတယ်ပါပါခင်ဗျားကရေးကြည့်တာကဒိဋ္ဌိဖြစ်ဖို့ရေးကြည့်နေတယ်ပါပါကဲကိုရောရေးပါပြောပြောတို့ကတော့တို့ကြိုက်တာတို့လုံးမယ်ဆိုပြီးကာလတခါတော့မှလည်းကန့်လန့်လုပ်နေတဲ့အဓိပ္ပာယ်ပါပါဘာဟုတ်လားပါပါရှင်းမလားရှင်းပါဘာတော့ငါမှတော့ခင်ဗျားတို့ဖျားကြိုက်တာကဒိဋ္ဌိအရေးကြီးဆုံးစစ်ခြင်းနဲ့ခင်ဗျားတို့ဒိဋ
မျက်နှာကြီးရတယ်တဲအောက်ကြတယ်အဲ့တော့နိဗ္ဗာန်ပါထောင်ဒါလေးရင်တော့အမဒိဋ္ဌိဖြစ်အောင်ရိပ်မိဗလားပါအရေးကြီးလို့ပြရတယ်ဒါလေးရင်တော့ဆရာကရေးကြီးတာကဒိဋ္ဌိဆုံးမမလေးကဒိဋ္ဌိရေးကြီးရှိဘူးရမယ်ဘုရားမှားကြလားမှားပါဘုရားပေါ်ကြအခုတနေ့တနေ့ကိုရောင်းဝယ်ထွက်ကြတာဘာလို့ဘုရောလို့မေးကြလို့ရှိရင်ဖြင့်အိုးငါရှိလို့လေငါစားဖို့ငါစားဖို့ငါဝတ်ဖို့ငါတန်ခါသမီးလေးတွေလာလာပါပါလူချင်းတူတူသူချင်းများများဖြစ်ဖို့ဘာတော့ဆိုတော့ဒိဋ္ဌိဖြစ်ဖို့ကြာမှန်ပါပါရိမ့်မကြဘာဖြစ်ဖို့ဒိဋ္ဌိဖြစ်ဖို့ပါဗျာအဲဒိဋ္ဌိဖြစ်ဖို့တဲ့အဲ့ဒီကနည်းနည်းပြည့်စုံရှိရင်ဒါတပည့်ရဒိဋ္ဌိခွာအောင်မယ်တပည့်ကြအနာမျိုးစုံပေါက်ပြီးမှသေတော့မှကျန်တော့မှပျောက်တော့စားပျောက်ဆေးစားအောင်မယ်ဆိုတော့မရဘူးလွန်ပြီကျွန်ပြီရိပ်ပြီဗလားဒါတော့ပြောရှိတယ်လက်ပြန်ရှိသေးလားဒါရင်ဓမ္မလည်းခင်ဗျားလည်းလုံမိသားဂျုံမိသားမကုကြတော့ဘူးလားသဘောကဗလားဗာလိုက်ကြမဲ့တယ်ကုရမှာပဲဗျနော်ကုရမှာပဲဥရောမကုရင်တော့မဖြစ်ဘူးမဖြစ်ဘူးဆိုတာသဘောကြကြားပါဗျာတော့မိသားပြန်ဓမ္မတို့ဒီဒိဋ္ဌိကြောင့်ခဏကစပြီတရားရှိတယ်ကအကုသိုလ်ဟူသည်သူ့ကြောင့်မှန်ပါပါဘုရားကုသိုလ်ဟူသည်နိဗ္ဗာန်မရောက်တာလေသူ့ကြောင့်ပါဘုရားကဲကုသိုလ်ဆိုရင်နိဗ္ဗာန်ရောက်ဖို့မှန်ပါသူ့ပါလာရင်မရောက်ဘူးမရောက်ပါဘူးတပည့်ကြဒါဖြင့်ကုသိုလ်တွေဒါနကုသိုလ်သီလကုသိုလ်ကိုကြောက်เสียမရှိဘူးသူ့ဝိဝိဆုတ်တာနဲ့ကြောက်နေမှန်ပါဘုရားရှင်းကြပါလားမှန်ပါဘုရားဒါဖြင့်ဓရမတို့မြင်တာလေးကမြင်တဲ့ဓမ္မလေးပေါ်လာတာမဟုတ်လားမှန်ပါဘုရားပေါ်လာပြီသူဒီကားလို့ဆိုလို့ရှိရင်ဖြင့်သူပေါ်ပြီးပြက်သွားတဲ့သဘောမှားတော့ဘာရှိသေးတယ်မရှိပါဘူး။သင်္ခါရအနိစ္စပဲ။သင်္ခါရကပေါ်လာတာပြက်သွားတာကအနိစ္စပဲ။သဘောကျ။အဲ့ဒီနောက်ကသင်္ခါရအနိစ္စကိုမြင်တဲ့မဲ့ကလေးမှမလိုက်လို့ရှိရင်ခင်ဗျားတို့ပရိစ္ဆာသမုပ္ပါဒ်နှမျိုးတစ်မျိုးမျိုးတော့လာတော့မလားပါဗျာ။မလာသေးဘူးလား။လာပါပါဗျာ။အဲ့တော့ဒကာဓမ္မတို့ဒိဋ္ဌိဝိသိကိစ္စကြောင့်အပယ်ရောက်လာတာလို့ဆိုတော့သိချာဘူးလား။သိချာပါဗျာ။ဘယ်နဲ့ကြောင့်ဒိဋ္ဌိဝိသိကိစ္စခင်ဗျားတို့အပေလေးပါတန္တရာထဲမှာပို့ထားပါလိမ့်မလို့လို့မေးတော့ဩဥပဒနာညာတပည့်တော်ကဘယ်တော့မှမလိုက်လို့ဒီဖြေပဲထွက်မှန်ပါဗျာတပည့်ကြပါလားဘာဖြစ်လို့ပါလဲဥပဒနာညာမလိုက်လို့ဒိဋ္ဌိနဲ့ဝိသိကိစ္ဆာကညောက်ကလိုက်မှန်ပါဗျာမြင်စိတ်နောက်ကဘာလိုက်တာများနေတယ်ဒိဋ္ဌိနဲ့ဒါဖြင့်ဒကာဓမ္မတို့ဘယ်နှောင်းဝိကတကတံကတော်ဆိုတော့တိဏ္ဍဝိသိကိစ္ဆာတဲ့အဝိဇ္ဇိစ္ဆာလွန်မြောက်သွားပြီလို့ဆိုတဲ့အိဗေဘယ်ပါတော့မပါပါရဲ့လားဖြစ်ဖြစ်ရှိမှသာလဲလွန်မြောက်တာပေါ့လားမှန်ပါပါခိုင်းတာဖြင့်ရှင်းတော့ဗလားရှင်းပါပါဒါရင်မြင်တာလေးဟာဒကာဓမ္မတို့ဘုရားတော်မူတာနဲ့ကြိုက်သွားပါပြီသက္ကုဉာဏအနိစ္စတော်ဇာနာတော်ပတ္တတော်မိစ္ဆာဒိဋ္ဌိပရိသီသက္ကုဉာဏယခုမြင်တဲ့စိတ်ကလေးကိုဇာနာတော်သိသောပုဂ္ဂိုလ်ပတ္တတော်ရှုသောပုဂ္ဂိုလ်ဟာဝါမြင်သောပုဂ္ဂိုလ်ဟာမိစ္ဆာရိတိမိစ္ဆာရိတိပဟိယတိပေဤဆိုတော့ဒီနဝိရှိကုန်ပြပါတယ်ကွာတဲ့ပြပါတော့တပည့်ကြမပြဘူးလားပြပါသေးကြဘူးလားပြပါဘူးဒါဖြင့်ဒီလိုပြလိုက်တော့မှဩပဋိစ္စသမုပ္ပါပြတ်တာဆိုတာပါလားဆိုတော့ပေါ်လာမှန်ပါပါဗျာဘယ်လိုပါလိမ့်ဒကာဓမ္မတို့ပဋိစ္စသမုပ္ပါပြတ်တာပါအဲဥပဒနာညာသည်ဘယ်နဲ့ကြောင့်ရှုခိုင်းကြုံဆိုတော့ဒကာဓမ္မတို့သ
Sabu Vinyan Sura Minya Gilin Nauka. Jaiti. Jaiti Dhanari Lai La Lo Shin La Prasad Mubha Satchiye. Vizhikisha Mawa Lai La Lo Shin Le Tandaya Satchiye. Daja Upadana Nyan Le Phe Amyam Bhaun Lopha Sura Usa. Dekara Maru. Abhe Tandra Pshadda Tuhve. Boja. Abhe Tandra Pshadda. Shemla. Dafi. Aguha. ตําเนี่ยเปล่านี่ล่ะอําเนี่ยเปล่านี่ล่ะอําเนี่ยเปล่าเค้าไม่รู้ชื่อเลยแม้ดาอุปัตตนัญญ์ဝင်ဝင်ပါတကားကြလားမဝင်သူတို့ကလာမှာပဲလာမှာပါဘုရားဝင်လဲခြင်းကနာဥပါရံကံတော်ကောင်အဝိဇ္ဇာသင်္ခါရဝိညာဉ်တော်ကောင်မလာဘူးလားဒါကဘုရားကတားလို့မရဘူးတကားတော်မှာဘုရားကတားလို့ရမှာတရားဘုရားတားမှာရမှာတော့ဘုရားတားမှာမနဲ့တားမှာပဲရမှာရှင်းမလားအဲ့တော့ခင်ဗျားတို့ ဘုရားကိုယ်ပိုင်တရားကိုယ်ပိုင်အရှင်ဘုရားကဲတော်ဝါဖျားပြီးတော့ဘယ်လေးဘုမလဲအောင်ဖျားရှင်မြတ်မှာတော့ကိုးစားရမှာရှိဘူးဆိုခင်ဗျားတို့ကအော်ပြီးဘာလို့လို့မရဘူးဒီအတန်းကပို့မှာပဲတပည့်ကြလားဒီတရားကငကုတ်ခင်ဗျားတို့စဉ်းစားကြည့်စမ်းပါလားအပေကဘယ်သူပို့လိုက်တာတန်းဆိုတော့တရားကပို့လိုက်တယ်အပေသေးဘုကုံကအပေရောက်တော့တာလားဘယ်သူပို့လိုက်တာတရားဒီတရားတွေကပို့လိုက်တာပဲနော်ဒါကြောင့်တက်လာပြန်လို့လဲ
Shemla. No, we are up, and there. Jesumia. Oh, we are Jesumiava, do Jesus or some Gumo Nandasura. Do you do lamp pay lamp? Twalam pita. Pay in a dana pejaqua, twice in a dana gojaqua. That's a bottle of beer. Don't bother saying, Jedu, a dilana phone it away. Pogula, the chalam to the ela. Kind of an erring, Jesus or Shangan, Gumo Nandasura, or body. Ero, oh. ဘယ်သွားမယ်အနာကအကြောင်းပြလိုက်တာပဲမှန်ပါပါဘုရားမှတ်ထားမှတ်ထားဘယ်သွားမယ်အနာကအကြောင်းဒီပါတော့ဩော်ဒါဖြင့်ဒကာရမတို့အဘယ်ဒကာပိတ်ပြစီတပည့်တော်ဖြင့်ဒီလူကတန်းအပေးကံရတဲ့အတွက်ဒီဘုရားကျောင်းကနေလွှတ်ရတဲ့အဘယ်လေးပါဘယ်ခါမှမလာရပါလို့ဘုရားရှင်းမလားရှင်းပါဘုရားကနေညာတားလိုက်တော့ခေါင်းကတနာဥပါဒံကံဒီကလာနေနေရလာပါဘုရားအဝိဇ္ဇာသင်္ခါရဝိညာဉ်တော့ပါမှန်ပါပါဒါနဲ
ดีโลรอไม่ใช่กูสวยดีลาไม่จ้องเนี่ยตั้นนี่ล่ะไม่ใช่ไม่ใช่ไม่ใช่ลาไม่จ้องเนี่ยเป็นนี่ล่ะตั้นนี่တော့อ๋อเนี่ยตองတော့ตองน่ะเว้ยตองหมู่แม้ตั้วสิเว้ยตองหมู่แม้ตั้วสิแท้ครับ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 คร
တဘာကြရလဲတောင်းနေတာကပြည့်မှာဖြစ်ပါဘူးခင်ဗျာပြည့်ကျင်လို့ရှိရင်လည်းခင်ဗျားတို့အဲ့ဒီထဲမှာသူပါအောင်မပြည့်ဘူးဟောဒီဥပဒနာညာမပါဘဲနဲ့ပြည့်ကုန်ပြည့်ဘူးဒီနေ့ရှင်းရှင်းလင်းလင်းပြောပါမယ်တဲ့တောင်းတော့နေတာပဲတဲ့တောင်းလို့မပြည့်နိုင်တဲ့ကရှိသေးတယ်ကွာသရသေလသုတ္တဇာကပညာဒီ၅ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာပြည့်တယ်တဲ့ဒီ၅ပါးနဲ့မပြည့်စုံရင်မပြည့်ပါဘူးဒါဖြင့်ဥပက္ခဏဆိုတော့သဒ္ဓါလည်းပါတယ်သီလရောပါပါသုတ္တကြမြင်ရောပါပါအဲသာကရောပါပါအဲပညာရောပါပါသူ့ကြောင့်လွတ်တာလေရေးမိဗလားအဲ့တော့ခင်ဗျားတို့ပဏာသပါဠိတော်မှာကိုတော်တိုင်ဟောတယ်သူ့ကတောင်းနှင်းပြည့်တာမဟုတ်ဘူးကွာဒီ၅ပါးနဲ့ပြည့်စုံမှာပြည့်တယ်ဆိုတော့ဒီလုပ်ပါမှာပြည့်တာပြောတာပဲမှန်ပါရဲ့မိဗလားသဒ္ဓါသီလသုတ္တဆရာပညာဆိုတော့ဒီတရားမပါဘဲနဲ့သူတောင်းလို့ရှိရင်မပြည့်ပါဘူးတဲ့ဓမ္မတို့ဒါပညာမပါရင်ပြည့်ဘူးပေါ့ဗျာမှန်ပါဗျာပညာပါရင်ပြည့်ပါဗျာအဲပညာပါရင်ပြည့်တယ်ဆိုတော့ဟောဒီဥပဒနာပညာလေးနဲ့သာခင်ဗျားတို့ကရှေ့ဖြစ်ပြတ်တာရှုခင်ဗျားတို့တောင်းသေချာပြည့်ဒီတရားတွေမှမလာပဲပြည့်ရောပေါ့ဗျာမှန်ပါဗျာငါဥပဒနာကံမလာရင်ဘယ်နဲ့လဲပြည့်ရပါဗျာဝိဇ္ဇာငါရမလာရင်ပြည့်ရပါဗျာဒေါ်လောကပရိဒီဝမလာရင်ပြည့်ရပါဗျာကဲတော့ပြည့်ဓမ္မတို့ဘယ်နဲ့ကြောင့်ပြည့်တဲ့တော့လို့မေးတော့ဩအလုံးလုံးပြီလို့ပြည့်မှန်ပါဗျာဘယ်လိုဆုံးဖြတ်ရချအဲ့ဒါခင်ဗျားတို့ကသူများပြောတာကြောင့်လည်းရောင်းနေပါနဲ့ဒီမှာအမြင်ပြထားပါပြီအမြင်ပြထားပါပြီဒကာဓမ္မတွေကအဲတောင်းဟဲ့တောင်းဟဲ့လို့ဆိုတော့တောင်းမနေနဲ့ဟုတ်ရေးမိမလားတောင်းဟဲ့တောင်းဟဲ့သာဆိုတဲ့လူသိဝင်မရှိမဲတကယ်တမ်းပရိစ္ဆေသမုပ္ပါပြတ်မှာခန္ဓာကိုယ်ကြီးကပရိစ္ဆေသမုပ္ပါခန္ဓာကိုယ်လို့ဆိုတာလူတိုင်းသိပြီသားပါမှန်ပါဗျာဒီလိုပဲလဲတော့မှာပဲမှန်ပါဗျာမပြအောင်ပြအောင်လုပ်တဲ့ပုဂ္ဂိုလ်ကိုရင်လှဲ့ပြောင်းလို့တဲ့ပုဂ္ဂိုလ်ရှင်မလဲဘူးဆိုတော့ဒီဥပဒနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကဒီနောက်လာမဲ့ပြိဿသမုပ္ပါဥက္ကမောင်ဘာလို့ဖြတ်ပါလဲချက်တာထောက်လိုက်လို့ရှင်ပြင်ချုပ်ပဲလေးပဲလို့ကဘာလေးလို့ဆိုဖို့လို့သေးလားမလို့ပါဘူးမဖြတ်တဲ့ပုဂ္ဂိုလ်ရှင်ချုပ်ပဲလေးပဲလို့ကဘာလေးဆိုမှသူကစင်တိုင်းကောင်းမှာပဲမကောင်းဘူးလားအဲ့တော့ခင်ဗျားတို့သူများပြောတဲ့ညာကိုခင်ဗျားတို့ညာဆုံးမနေပါနဲ့အခုအမြင်ကိုလမ်းဆုံးပါမလာပါဘူး။ဒီမှာဥပဒနာရှေ့ကထားလိုက်တဲ့ဒါပြတ်မပြတ်။အပယ်သောမတရားတွေ၊သံတရားလည်းမတရားတွေ။ဒါတွေတော့မပြတ်ဘဲနဲ့ခင်ဗျားတို့ကအလကားနေအဆုလေးစင်တောင်းနေတယ်ဖြတ်တဲ့လောက်ကိုတော့မလုပ်ဘူး။ဒါတွေတော့ငါတွေသူတွေထင်းနေမယ်ဆိုရင်ရပါမလား။မရပါဘူး။မရဒါတွေပဲလာမှာပဲ။အဲလာသေးတဲ့ပြင်နေတဲ့ဥက္ကမောင်တားလို့ရှိလို့မရဘူး။မရပါဘူး။သဘောပါလား။ပါပါဘူး။တောင်းမိတာဖြင့်ဓမ္မတို့အလုတ်ခွန်ဝယ်မှသေးကြတယ်ဘယ်လိုဆုံးရလဲလောကမှာပါရပါဘုရားအဲလောကမှာသေချာတယ်ဆိုတဲ့ဥစ္စာအမတမရှင်းပါတယ်ဒကာရမတို့ကောင်းပြီဒါဖြင့်စုတော်ပြည့်မပြည့်တောင်းပါပညာဥရှိမှလို့ဆိုတော့ဥပါမေပညာဆိုတာကခင်ဗျာဒိဋ္ဌိဖြုတ်တာဗျာရှင်းမလားရှင်းပါဗျာကောင်းပြီဒါဖြင့်ဒကာရမတို့ဝိသိကိစ္စလွန်မြောက်ပလားတဲ့ဘာနဲ့လုံးမှလွန်မြောက်မယ်ဆိုတော့ပေါ်ကြပါပေါ်ပါဗျာနောက်ကပရိစ္ဆေသမုပ္ပါမဆက်မရင်လွန်မြောက်တာပါမှန်ပါပါဆက်မရင်ဝိသေသနဲ့ဒိဋ္ဌိဝိသေသလာတာပဲမှန်ပါပါရှင်းမင်းနော်မနေ့ကတော့ဗဇပြောနဲ့ဒကာဓမ္မတွေဘုန်းကြီးရှင်းပေးတယ်ယနေ့တော့အလုတ်ခွင်နဲ့ရှင်းပေးတယ်လို့မှတ်ရပါမှန်ပါပါဥပအောင်ဘယ်ဟာသာသေးကြတာတော့ဝိတိဖြတ်ပြတာပရိစ္ဆေသမုပ္ပါဖြတ်ပြတာသေးကြပြီနော်သေးပါပါဩော်ဒါဖြင့်ငါတို့တဏ္ဍာမှာဒီဘောရတာဆရာဘုန်းကြီးဟောတာဟုတ်ပါတယ်ဒီပေါ်လာတဲ့စိတ်ကလေးတွေကိုဖြစ်ပြရှုလိုက်လို့ရှင်းရင်ဖြစ်ပြရှုလိုက်လို့ရှင်းရင်နောက်ကျောင်းတွေအကုန်ပြတ်တယ်လို့ဆိုတော့အခုလာမဲ့ဒီဘောကမှဒီဘောကကျောင်းတွေဒီဘောကနေပြီးသွားမဲ့အကျောင်းတွေတော့ပြတ်တာပေါ့လေကိုကနောက်တော့မှမိုက်ခက်တေးခက်ဝေခက်တာတွေကနောက်ကျောင်းတွေကတော့ပြတ်မှပြတ်ပါမလားလို့ဒီဟာကိုလေခင်ဗျားတို့သံသယမလားနဲ့နောက်ကဟာတွေပါဒကာရမတို့အဟောတိကံဖြစ်တယ်လို့ဆုံးဖြတ်ကြချာဘယ်လိုဆုံးဖြတ်ချာနောက်ကတွေပါဟောတိကံဖြစ်တယ်ဆိုတဲ့ဥစ္စာသိကြအောင်ပြောပါမယ်တဲ့ဒကာဓမ္မတို့မဂ္ဂင်၅ပါးက၈ပါးဖြင့်ဟောတိကံဖြစ်တာပဲတပည့်ကြမဂ္ဂင်၅ပါးက၈ပါးဖြင့်ဟောတိကံဟောတိကံဖြစ်တယ်ဆိုတော့ဩော်ဒါဖြင့်
อกูหาอกูหาแล้วตะบี้เลยเจ้าบาพะดีกว่าเตซัวมาแล้วเจ้าไปนอกก็อะไรเอาวินไปต้นไล่มาแล้วเจ้าอะไรเลยพะเสร็จแล้วหน้าบากะ18พี่อําโบลุกเลยเองเอซัวล่ะพ่อครับตะบี้จะล่ะบาลุกอ่ะมั้ยบาไม่ได้ครับงาบา18พี่อําลุกผมเนี่ยอลุยเลยบาพะหุล่ะเค้าเนี่ยงวยสุได้ไข่จ้ะรอย่อซัวได้ไจ้ดล่ะบ่าวพี่อําลุกสู้งว่าดอมาเลยโตสุจ้ะดล่ะทีนี้โตสุไล่ตาพ่อ เย็นนี่ล่ะโตสุได้เลยจริงๆนะปู่โมบิมะลงมาพูล่ะเออมวยจ้ะโตสุจริงๆนะดิ9ก็18ขึ้นมาแล้วตုံးหมองจောက်တယ်ဆိုတော့ရှင်တော့မျက်ရည်လမ်းသွားရုံမရှိမှာပဲဟုတ်ပြီဘူးလားဒါကဘုညာနောင်ဆိုတာလားခင်ဗျားတို့ပြင်းတာကြောင့်ပေါ်လာတယ်လက်တယ်လားပြင်းတယ်18ပြည့်တော့ကိုအခုเจ้าနေဖြတ်တာမဟုတ်နောက်เจ้าနေပါဖြတ်တာဟုတ်လား ตบะจ่ะ18ปีတော့กูนอกจองเลยเปียนอกจองเลยเปียตีจ่ะบล่ะตีจ่ะครับกองนี้ล่ะဖြင့်ดกะระมะรู้คนน่ะก็ပြောแก่ได้ไตงาบ่าได้ไม่อยากแพ้เนี่ย18ปีจนลุกจ่ะวะสุดะไตต้นไล่ไปเลยเนี่ยจ่ะครับแกไม่สารฤทธิ์เบร่บล่ะเบร่ครับสกุวิจานานิสสะตอสานะตอปัตตะตอไม่สารฤทธิ์บะหีติตันยุบบาลิတော့ ဒီမြင်ကြလေကိုအနိစ္စလို့ဖြစ်ပြီးပြတ်တယ်လို့သာခင်ဗျားတို့ဟောဒီမဲ့ကန်နဲ့သာရှိပါတဲ့။တမာရိဋ္ဌိမဲ့ကန်ဒီထဲမှာပါပါဘူး။မပါသေးဘူးလား။ပါပါဘူး။တမာရိဋ္ဌိမဲ့ကန်ပါယုံမင်းလာအနာဂတ်အကြောင်းနေမြတ်ပြတ်သေးလား။မှန်ပါဗျာ။ဒါဖြင့်ဘယ်နဲ့ကြောင့်ပြတ်ပါလိမ့်မလို့ဆိုတော့သူ့ကိုယ်ကဒိဋ္ဌိခွာလို့ဒိဋ္ဌိအဆက်မလာတာ။မလာပါဘူး။ဒိဋ္ဌိခွာလို့ဒိ
ဒီလိုဝိဇိကိစ္ဆာမသေးလားဗျာသေးပါဘူးအဲ့ဒါဒိဋ္ဌိဝိဇိကသေးတာကိုတိန်းနာဝိဇိကိစောလို့ဆိုတာဒါဘာပဲသူသေးတာကိုဆိုတာပါမှန်ပါဘူးရှုတာရှင်းလို့ရှင်းဖြင့်နောက်ဝိသိနောက်နှစ်ခုမလိုက်တာပဲဥပါဘူးမှန်ပါဘူးရှုတာမရှင်းတော့လိုက်မယ်ဆိုတော့ဩော်ဒါဓမ္မဖြစ်ပြီဓမ္မပြတ်တယ်မြင်စေကလေးဖြစ်မြင်စေကလေးပြတ်တာမှာတော့ဘာမှမရှိဘူးနာမြင်တာလည်းမဟုတ်ဘူးတပည့်ကြလားမှန
ธรรมะเนี่ยธรรมะอ่ะแหละปกโกเลยละตัตวะเลยละหลุตันเตยไม่ใช่ธรรมะธรรมะเว้ยหลุมาละมาละดิหลุซุ้มแม่เนี่ยชะเลยปี้ดาเว้ยเลยเตรียวิจิตาปุ๊บเข้าไปไปจาบล่ะปี้ดาอ๋อแต่ဖြင့်เอ็นนายยีจิเนี่ยเช่นบ่ผู้ขมองเฮ้นายต้มมัดดีดิเปียวนะมาละอลุหวนมาเนาะมาละอลุหวนเว้นတော့กูดะกะธรรมะรู้อนาคตปริศาสตร์มุบาบาဖြစ်ตัว แต่สู้ไม่ต้องเว้นน่ะปี้ดาลูกป้ามาแล้วอเปลี่ยนมาล้วยอ่ะบาลุยสรุปสุดต้องลูกปี้ตัวล่ะตู้ล้างเส้นဖြတ်ไล่ลูกปี้ตัวล่ะล้างเส้นไม่ปี้ตัวရှင်းมินเนาะครับครับพี่ดาဖြင့်ล้างเส้นဖြတ်กูเตชาๆกระยุใส่ป่าสรุปแล้วเล่นเน็ตสอเว้ยเค้าเนี่ยรู้นิดาเสียทาพี่เปาะเป้นี่เลยหมัดตับบ่ครับครับดาဖြင့်ดาดกะรมะฤณรงค์ใสบ่เลยโทษดูบ่เปีย ဒီတက်ကမြင်စိတ်တင်ရှုတင်ရှုဒီတန်းပါလေမြင်တဲ့ဝေဒနာရှုလဲတူတူပဲမှန်ပါတယ်တပည့်ကြတင်ညာရှုတော့တူတူပါပဲအတူတူပဲလို့ဒကာဓမ္မတွေတစ်ခုရှုကုန်ပါသွားတာကြီးပဲလို့မှတ်ပါခေါင်းမီးဒါဖြင့်သောတဝိညာဉ်ဒီတိုင်ကာဏဝိညာဉ်ဒီတိုင်သူအနိစ္စာလာမြင်လို့ရှိရင်ပြင်မိစ္ဆာဒိဋ္ဌိအကုန်ပြုတ်မှာပဲမှန်ပါပါမနောဝိညာဏဆိုတာလေးနည်းနည်းပြောပါဦးမယ်ဒကာဓမ္မတွေဒကာဓမ္မတွေ
ဒီကနေ့ကျနော်လဲလိုက်ရင်ဟိုထဲမှာရှိတဲ့ပစ္စည်းပဲကိုလှည့်လိုက်ဒီကနေ့ကျနော်လှည့်လိုက်ရင်ဟိုထဲမှာရှိတဲ့ရွှေလင်းငွေလေးတွေကိုအဲနှလုံးသွင်းထဲမှာမြင်တဲ့ဘောလင်းပေါ်ဘူးလားအဲ့ဒါမနှောင့်ဉဏ်လေးပေါ်တာပဲဒီကမနှောင့်ဉဏ်စိတ်ကလေးပေါ်လားအဲ့ဒီမနှောင့်ဉဏ်စိတ်ကလေးကလည်းခေါင်းငါပြောတဲ့အတိုင်းသူခန္ဓာ၄ပါးနာမခန္ဓာ၄ပါးနဲ့တပြိုင်နက်ပေါ်တာပ
ဒါလေးကဖြစ်ပြီးပြတယ်လို့ရှုပ်ပြီးတော့သဘောကျလားကျပါဘူးဖြစ်ပြီးပြတယ်လို့ရှုပ်ပြလိုက်တော့ကိုမကင်ဘန်ဘာဝင်လာနာပါဘူးနာပါဝင်လာတော့ဒိဋ္ဌိဝိသေစာဘယ်နဲ့နေတော့ပြတ်ဒိဋ္ဌိအစင်ဆက်လာသေးလားမလာပါဘူးဝိသေကိစ္စမလာပါဘူးဒါဘယ်နဲ့ကြောင့်မလာပါလိမ့်နေရမှာလို့မကင်အေးသူလမ်းစဉ်ဖြတ်လိုက်လို့ဥပါရင်
Tu lanza em chalai dam. Chalai ba. Kemiaro masih gua ni, na tu lanza ni cium dua be. Cium dua be. Jana ngawe suro, tena uaran kalam ha be. Jana ngama hok lalu, lalu jana sih, sih le, wujud sih lau ha be. Wujud tengkara lau ha be. Malah be gula. Kong kong sih mana? Sih mana? Orang bi ni alih sih ka, tengkara maru, tebi ba. Nanti janji le segala, janji bi beda be, janji le malia, bobi. Janji dia ni ya ma, wane ma be, nalung dulu ma be, dia tu ada belu, ni ane ni like beli tak boleh, wajar, like beli dia tu eh, dekat rumah tu, pada isah tu mukbat surat, tanda ya saya haji ya, kemarin tu, ni angan ni pasal cai dia ba, tu isah lagi dia malu, mana tu kamu, mesti dia bula, eh lo, dah ma ba be ni, dia hulu dia ma pihup. Jangan bawa ni, jangan pada sural lepas dua macam itu. Malah, guru mana ni lah? Jumpa. Biar amian biar aku. Malah, kemarin dia ada nak kaita pada ini nanti fata biasa. Guru nak apa ni? Malah, guru nak biasa dayti. Tenang sural hok dah, dayti semua. Malah, guru nak biasa, hola, di mana wujud kita lara, guru nak jauh, wujud jalau mah. Malah, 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 Udah nak lah, awi dah apa, bida apa? Bida apa, ya. Di mana ni, ulah? Di mana? Eh, lah. Wenah, kau ni ngah biogere, wenah susu, menawi ni si susu, sulai le si entah si. Nampri satu muka, ni apa, mewen ni red, we. Lain aja ni mati aji, ubarin piatwa. Biar ulah. Biar. Lain aja ni mati aji piatwa lo. Oh, ngaruh si. Di dalam ni ada mana, nak uga leger apa? Ni mati ini leh ni lo. Alah. Negorong ni mada ini salah song bin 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 mau bila song, negara mana? Lain ni, tapi dua siapa pun melu si dia. Siapa? Ada mui asun ni buca, mui asun ni buca, dah lain ni apa? Ada lagi si dia. Siapa? Tua buca apa? Mui apa ya? Ni buaya. Nada negara balap ya na? Amat kemarau mui apa dia saji? Tua buca ni aku. Tua buca ni, mui asun ni buca, sekarang saya terlebih sam ya. Jemil lah. Malah. Mula sebab ada tulisan, mentera ada tulisan. Beri kita timu sampai di sini. Eh? Nampu jauh dah kajar lah. Dengan cara itu di sini. Beri kita timu pergi di sini. Tapi aja. Eh, mula sebab nampu jauh sebab di urun ni masalah ni. Urun ni masalah aku. Di tadu hari aku khani. Khani ya lor. Dengan cara itu, jauh pun mulai. Urun lau mana dia khaya mana? Makan apa ulah? Kau kau mulai na ye nama ko? Khaya mana? Khaya mana? Ada ye retong lagi ko? Khaya mana? Paul lor? Ni apa? Ni apa sih? Ni apa ko? Kamera ko? Tu kalau ni apa? Cepat dua dilau ko long ni mesu ni cepat. Dilau ko long ni mesu dah mana sih ni? Wajar. Dah mana yang ko makan ni? Dua. Kau dah long long ni ramu ya so ni ku cakap dengan cepat bahani. Bahula, kaya ni apa yang kita ramai, jemput semua cengli sih di, kalau suja bah. Dah tu cuma nenek jangan ada uang jilo so nenek jangan ada, mana suja? Nenek jangan ada kata ni agak orang menunggu no, tapi dia tu deh, nenek dia kan dia kata ini macam ni, nenek dia nak dalam mai dia bersih mana, sih dia lah, kaya ni apa yang kita ramai, menunggu ini yang sekelir gula, menunggu ini yang nenek jalan sana tu patah tu, masih hari sih begini. Kah, masih sari di mana wenjeng ko, ni sari kan ada si mahal eh, ngah yang tu dia masih sari di sini, ngah yang tu dia no, ngah yang si pelak dia orang kuah, ukah mung jalan ni boleh, si dah mana pula, eh lah, guru mana wenjeng ni siapa dia lah, mana wenjeng ngah yang si pelak dia orang suruh mana wenjeng ngah jalan pula, ngah jalan tu di bisi dia dia yau lara pokua, ngah sari dia lara. Malah ulah lah. Eh, dia kata di perisal muka aku, dia kata maru. Dia, yang ada suraka. Aku kalau mau pion, hari demari ya pion. Mana? Gubat kena masih udah demari ya pion. Mana pak? Ngajian lah. Bukamu. Tu apa piora? Dia di luar apa piora? Mana pak? Oh, ngajian lu bawa hari besi ngaku rengho. Kain biar memen, menew. Dia usah, mau piora pion ini besi. Gubat kena lihat, kalau piora lah. Kaya kamu sih kan, lelaki kare, baca kalau pior udah be. Kaya kan, lelaki home malah nyutu biar lagi deh. Dah aja, ngajang si kamu, home bisi di rumah ni.
ကဲကံကလေးမှန်ပါပါဗျာဒါဘာဖြစ်လာတာတော့မင်းတို့ဦးငါပယ်သွားလိုက်ဦးမပြောတာရှင်းပြီလားကျွားလုံးထုတ်တာမဟုတ်ပါဘူးရိပ်ပြီကြပါလားဒါပြိဿာမှုပါဆက်တာခမည်းတော်ပြောတဲ့အတန်ကတဏှာကပြောတဲ့အတန်ဥပါဒဏ်ကပြောတဲ့အတန်ကံကပြောတဲ့အတန်မှန်ပါပါဒါတွေချုပ်သွားလို့ရှင်လူသေးဖြစ်မှာပေါ့ဗျာခုဒါတွေပြောနိုင်စွန့်နိုင်နေဆိုတဲ့သိကြကြတဏှာကပြောတဲ့အတန်ကိုမရှိဘူးလားရှိပါပါဘူးအဲဥ
she did. We take a visa, I was eating her also, baby. I think it was eating her. I can't help you. The boy, by ya, Davian, Juare Boko, Kumpuch in their Boko. And we were told that also. What if we said, move, I took Davia, Divisa, move, I got bottom, a bit warm, a jump, yeah. Jimmy Villa, Ella, Kumpuvel, you bet Wabo, Vesa, teacher. Madeja Villa, come be Dagal and I had a ball out of your ano. Now, she dealing me. มะลาอุละเนี่ยเจ้าบาระเจ้าเฮ้จี้ปริศนาดีกะซาครับผมดีกะไม่ซาได้อุละครับงาไม่ใช่ดีเลยมั้ยสรว่าตะคาเด้ดีนากาจอมทุกบ่มะลาอุละบ่ละงาไม่ใช่ดีเลยมั้ยสรว่าตะคาเด้ดีดีสรว่าปริศนาบ่ซาละมะลาอุละซาบาระเอ้อโกดีดีล่ะเลยดีดีดีอุดอตะนาล่ะเลยสิอุกะรังกะเนบ่มานีบ่ล่ะมะนีล่ะอุกะรังกะเลยสวนลั่นล่ะเอ้อ กายกรรมวจีกรรมก็แหละแกระเพิ่นงาไม่ใช่มันก็แค่สิแหละสรแล้ววจีกรรมก็เลยถั่วละแต่ละครับกายกรรมก็เลยสิตรงแม้ลุกถักแกอุมาเว้ยสรแกกายกรรมก็เลยปยาละครับไม่ปยาอูล่ะปยาเอ้อปยาแล้วบ่ยอมมาละเย็นมีบ่ล่ะปยาตรอกว่าเพิ่นอ๋อเค้าเนี่ยเรียกว่าไม่ติดอูเค้าเนี่ยเรียกว่าไม่ติดปยาล่ะบ่ปยาล่ะบ่เลยมันไม่ได้กายกรรมสิกันปยาล่ะปยาล่ะบ่ว่าเลยครับ เออเตยตอดะตะเกลกูเตยตอดะปยาตมะก็ไปหยอกตัวรุไม่บ่มรู้ล่ะรู้ป่ะเออปยาตมะก็ไปเลยไปหยอกตาบ่กรรมบัวเปียเสียเป็นสาธิเป็นสาธิมะลาบุล่ะเออดิก็เลยเส้นเบิกล่ะลาดาตรงสรงาไม่ใช่ตีเลยมั้ยกะลาดาครับตะบะจักเตยดิก็เลยอุบาระอุบาระอันนี้กังๆอันนี้เตยอูดิโลจิบ่หยอกบ่ตอดล่ะ ยิ้มมีบ่ล่ะดาเพิ่นดกะระมะโหอํานาจซ้อนนี่แหละตบอปอบ่ล่ะปอบ่ครับดาเพิ่นบ้าเนี่ยဖြတ်จักมั้ยครับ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 
်